ဆိုရှင်တိုင်ချော့ပြီးတော့တိုင်တိုး55ထိုးတဲ့အဟာလေးပြပြပါနော်ပြီးဆိုရင်နောက်တစ်တန်းကိုကြတော့တိုင်နေကလုံးမှာတိုင်တိုးရထုံးမှာဖြစ်တဲ့အတွက်စုစုပေါင်းတိုင်တိုး32တိုင်ထိုးရမှာပဲဖြစ်ပါတယ်ပြီးလို့ရှိရင်တော့တိုင်ချော့ပြီးတော့တိုင်တိုး14ကလာရထုံးမယ်ပြီးရင်အကုန်တိုင်တိုးထုံးမယ်ပြီးတိုင်ချော့ပြီးတိုင်တိုး35ထိုးမယ်ပေါ့နော်ဒါကဘာပုံစံလဲဆိုရင်တိုင်ချော့ပြီးတော့လာရတိုင်တိုးတွေကတဖြည်းဖြည်းယော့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 ဝါးရပေါ့နော်ဒါဆိုရင်အဲ့လိုမျိုးကြီးထိုးရကြမယ်နော်